ဒါလေးကတော့ကျွန်တော်အရန်ကောင်းတဲ့ဥပမာလေးမလို့မျှဝေပေးတာဖြစ်ပါတယ်ဒီတမ်းမှုလေးတစ်ခုကိုပြပြီးတော့မှဒါလေးကယောက်ျားလေးအသေးနှလုံးမထားလိုက်ပေါ့လက်နဲ့ဖြစ်လိုက်တယ်ဖြစ်လိုက်ပြီးတော့မှ sorry လို့ပြောလိုက်လို့ရှိရင်ကောင်းတိုင်းပြန်ဖြစ်မလားဟုတ်တယ်နော် sorry လို့ပြောရင်ကောင်းတိုင်းပြန်မဖြစ်နိုင်ဘူးဒါကြောင့်မလို့သူကဒီတမ်းမှုလေးကိုမှုတ်လိုက်တယ်မှုတ်လိုက်လို့ရှိရင်ဒါအကောင်းတိုင်းပြန်ဖြစ်သွားပါလေလို့ရန်ကောင်းတဲ့ဥပမာလေးပါဒီမှာကွာလက်ထွန်းလာမှကောင်းမထွန်းအောင်နောက်ကနေကဲ့ကြည့်လိုက်ဘယ်လိုလောက်ကြမလဲမသိဘူးဒါလေးလောက်စားတော့စားမှာဟုတ်မသိတော့ခွာလို့မရဖြစ်နေတာခွာလို့မရဖြစ်နေတာသူရမ်းချစ်နေတာလေဘာလေးလောက်ကြမလဲကွာ What the fuck ဒီကောင်လေးကတော့ဒါတကယ်ကောင်ကဘာမှမအောင်ဘူးနေရှင်လေးပဲဖြစ်ပါတယ်အေးကပြည့်ပြီးရဲ့အတွက်သူကလည်းဒီသက်သေကိုထပ်မလာတဲ့အဆင်ပြေနေတယ်နော်ပြီးတော့မှသူရဲ့အေးကပြန်ဖြစ်နေတယ်ဖြစ်ပြီးတော့မှသူရဲ့အလို့ရှင်ပေါ့နော်သိချအောင်သွားပြီးတော့မှအေးကိုလေးကိုပြည့်တယ်ပြည့်တဲ့အချိန်မှာသူလမ်းတစ်လျှောက်လုံးရှောက်လာတယ်ဒါတော့မှအေးကတစ်ချက်လေးပြော့သွားပေါ့နော်အေးကလည်းရင်တိုင်းနဲ့ရန်ကောင်းနေတယ်ပေါ့နော်တကယ်ကိုရန်ကောင်းနေတာဒီဗီဒီယိုလေးမှာဒါမြန်မာလူငယ်လေးတွေချင်းကပ်နေတာဖြစ်ပါတယ်မိန်းကလေး2ယောက်ပေါ့နော်တစ်တလေးကောင်းလေး2ယောက်နဲ့ယောက်ျားလေး2ယောက်နဲ့ချင်းကပ်တာသူတို့ခတ်တာကိုကြည့်လိုက်လို့ရှိရင်ပေါ့နော်ဒါအရန်ကိုတော်ပါတယ်တယောက်ကိုကြည့်လိုက်မယ်ဆိုရင်ဒါမဟာဒူးပေါ့နော်အေးနောက်တယောက်ကိုကြည့်လိုက်မယ်ဆိုရင်ပေါ့နော်နောက်တယောက်ကလည်းပဲဒါပါလဲပေါ့ဒါလေတော်တယ်အော်သူလည်းမဟာဒူးပဲဟုတ်တယ်ကွာဟုတ်တယ်အော်သူလည်းမဟာဒူးပဲဟာသူကမဟာပါလဲကွာအော်သူကမဟာဒူးဟာသူကမဟာပါလဲကွာအေးသူကမဟာပါလဲဆိုတော့တခြားကိုမရှင်းပြခဲ့ကြပါဦးလို့တိုင်းရစားကွာယောက်ျားလေးဦးရ15တန်းကျော်ရှိတယ်မိန်းကလေးက9တန်းကျော်ရှိတယ်အဲ့တော့မိန်းကလေးက2တန်းကျော်ပုံများတယ်ဒီအမျိုးသမီး2တန်းကဘယ်ယောက်ျားသွားကြည့်ကြမလို့ဟမ်1 by 1နဲ့တွက်မယ်ဆိုရင်အဲ့အမျိုးသမီး2တန်းအပူရင်းချင်နေပြီအဲ့အမျိုးသမီး2တန်းပူသွားတာဘူးမှမကြည့်လို့ပြစ်ထားမယ်လူ2တန်းဖြစ်သွားပြီလားမသိဘူးပူသွားပြီအရင်ကအပူတွေဖြစ်ကုန်ပြီနော်ဘူးချိန်ကြီးရဲ့အပူကြီးအပြိုကြီးတွေအများကြီးရှိပါတယ်အပူကြီးအပြိုကြီးချုပ်ဘူးလေကတိပဲရဲ့စကေကိုကျွန်တော်တစ်ချက် show မှာနော်ဘယ်လောက်တောင်ဆရာကြားလဲဆိုမိုက်တယ်စပိတ်တစ်သုံးလုံးတန့်ကြတယ်ဟာလက်တွေဖြစ်တယ်ဟာရေငင်းတော့လို့ဟာမိုက်တယ်ဆရာကြားကြကတော့ကိုနင်းနေပဲဟာဘယ်လိုဖြစ်ကုန်လဲဘုတ်တင်ကုန်လေရေရော